ခုကျွန်တော်လက်ရှိကာလမှာ COVID-19 ဟာနိုင်ငံအနှံ့အပြားဆေးဝါးကဏ္ဍအသီးသီးမှာအကျိုးသက်ရောက်မှုတွေရှိနေပါတယ်။ကျွန်တော်စိုက်ပျိုးရေးကိုအခြေခံတဲ့ကျွန်တော်ရဲ့မြန်မာနိုင်ငံနေနေဟော COVID-19 ကြောင့်လေယာကနာဘုံမှာတက်ရောက်နေတဲ့အကျိုးဆက်ကလေးတွေကိုကျွန်တော်သိချင်ပါတယ်။ဆရာနေနဲ့ရှင်းပြပေးပါခင်ဗျာ။ဟုတ်။ကျွန်တော်တို့နိုင်ငံကနော်လေယာစိုက်ပျိုးရေးကဏ္ဍမှာ COVID-19 ကြောင့်စိုးကျိုးလဲရသွားပါတယ်။နော်။နောက် ကောင်းချူးတွေလည်းရလာတယ်လို့ကျွန်တော်ကတော့အဲ့ဒီလို့မြင်ပါတယ်အဲ့တော့စိုးချိုးအနေနဲ့ပြောရမှာစိုးရင်เนาะကျွန်တော်တို့အတိုင်းပြည့်ရဲ့ဒီတည်နံเนาะတင်ဖို့ရောင်းချမှုတွေအဟန်တားဖြစ်သွားတယ်နောက်ပြီးတော့ပို့ကုန်ကိစ္စမှာအဟန်တားဖြစ်သွားတယ်နောက်ပြီးတော့ကျွန်တော်တို့ဒီနှီးပညာငကိုးရဲကလည်းနှိမ့်ချနေတဲ့အခါကျတော့နိုင်ငံတကာနဲ့ပြန်ဆိုင်မှုဖြစ်လာတယ်နောက်ပြီးတော့เนาะဒီလေယာဉ်ကဏ္ဍကို အ धिक ဖြေးစည်းပေးနေတဲ့เนาะသာသမိတွေရဲ့ဝင်ငွေကလဲကြာလာနေလဲဆိုတော့ဒါဆိုကျူးတွေလို့ပြောလို့ရပါတယ်ဒါပေမဲ့ဒီဆိုကျူးတွေဟာအရင်အရင်တွေကလဲအမဲလို့လို့ကြုံနေရတဲ့ကိစ္စနောက်ကျွန်တော်တို့လေယာကန္ဓာကပြောရရင်တော့ပြက်တနာဘောင်းစုံကိုเนาะခံစားနေရတဲ့ကန္ဓာဖြစ်တဲ့အခါကြာတော့ကျွန်တော်အနေနဲ့ပြောရရင်ဒီလေယာကန္ဓာဟာเนาะ အကောမလည်းငရေကြနေတဲ့လူဟာနေပူတာမကြောက်ဘူးလို့တော့ကျွန်တော်ကတော့အဲ့ဒီလိုပြောချင်ပါတယ်အဲ့တော့ဟိုသမားစကားရှိပါတယ်နော်ကျွေးထူမပူဝဲထူမရာဆိုတဲ့ဟာမျိုးဖြစ်နေတယ်လို့ပဲကျွန်တော်ကယူဆပါတယ်အဲ့တော့ဒီပြတနာတွေဟာနေ့စဉ်နေ့စဉ်နော်အနေနဲ့အများကြုံတွေ့နေပီးတာဖြစ်တဲ့အတွက်ကြောင့်လဲသမားတွေဟာနော်တိတ်ပြီးတော့သူတို့မှခံစားချက်မပြင်းလှဘူးလို့တော့ကျွန်တော်ယူဆပါတယ်ဒါကတော့ ဒီစူဂျူနဲ့ပတ်သက်ပြီးတော့နောက်တစ်ချက်ကတော့ကျွန်တော်တို့ကောင်းကျိုးနဲ့ပတ်သက်ပါတယ်အဲ့တော့ကောင်းကျိုးနဲ့ဘာပတ်သက်လဲဆိုတော့ကျွန်တော်တို့အခုလေယာဂန္ဓာအပေါ်မှာနိုင်ငံတော်အတိုင်းအမင်간ဖြစ်တဲ့တော့စမ်းစုကြည့်ကိုတိုင်เนาะစိတ်ဝင်စားရှိလာတယ်เนาะစိတ်ဝင်စားရှိလာပြီးတော့သူကเนาะဟလာဆွေးနွေးပွဲကြီးမှာဒါကိုအမ်စိုက်လောက်လာတာတွေ့ရတယ်เนาะထင်ရှားတာကတော့ဒီလေယာကွန်ထ ्रोल မှုနဲ့ပတ်သက်တဲ့ supply chain ကိုကြည်လာတာတွေ့ရတယ်အဲ့တော့ supply chain မှာကကျွန်တော်တို့ဒီ distribution benefit အကျိုးစီးပွားခွဲဝေမှုကိုကျွန်တော်တို့အ धिक ထားဖို့လိုနေပြီဆိုတာသူသိမှာပဲနောက်တစ်ခုက fair ဖြစ်သလားမဖြစ်ဘူးလားဆိုတာ fair ဖြစ်ဖို့လိုတယ်အဲ့တော့ကျွန်တော်တို့လေယာဉ်ကုန်ထုတ်လုပ်ငန်းကိုလုတ်တဲ့လူတွေเนาะသူတဖြစ်เนาะဒီစိုက်ပျိုးရေးလုတ်တဲ့လူတွေဟာအမြင်နေနာခဲ့တယ်အဲ့တော့အဲ့ဒါဟာတိတ်ကိုအရေးကြီးတယ်လူထင်ပါတယ် ဒါကိုလေသူကเนาะအစူလူဝဲမှာထဲ့ပြောသွားတာရှိတယ်ဗျအဲ့ဒါကဘာလဲဆိုတော့မြန်မာနိုင်ငံမှာတဲ့ဆန်စပားစိုက်ပျိုးမှုကိုเนาะဟိုအ धिक ထားပြီးတော့လုပ်နေတာเนาะကုံစီတမဲနမဲတဲကိုအားကိုးနေရတာစဉ်းစားသင့်ပြီလို့ပြောသွားတယ်။ဒါကျွန်တော်တို့အများရန်ပြောခဲ့တဲ့ဇာခာเนาะသူဒါခေါင်းနဲ့ရောက်သွားပြီဆိုတော့အလုံးကအားရစရာကောင်းပါတယ်။အဲ့တော့ဟိုပြောရရင်တော့မြန်မာနိုင်ငံရဲ့အခြေအနေက တလျှောက်လုံးဒီဟွာပေါ့ဆန်းဟာပေါ်လစ်တီကယ်ကွန်မိုဒတီလို့သတ်မှတ်တယ်သတ်မှတ်ပြီးတဲ့ခါကျတော့ဆန်းစပားကြောင့်တိုင်းပြည်မလားမတိမငြိမ်ဖြစ်တာတွေအစိုးရအဖွဲ့မတိမငြိမ်ဖြစ်တာတွေပေါ်ခဲ့ပြီးသားဖြစ်တဲ့အတွက်ကြောင့်အစိုးရဟာဘာပဲစဉ်းစားလဲဆိုရင်ဒီဆန်းရយေခါဖူလုံရေးမင်းလဲသမားတွေတာဝန်ယူเนาะတာဝန်ယူဆိုရာကျွန်တော်သုံးသတ်ချက်ကတော့အတင်းအာဏာတာဝန်ယူခိုင်းတာအဲ့ဒီအတင်းအာဏာတာဝန်ယူခိုင်းပြီးတော့ เนาะผิดลาได้กိสามิ้นนอมิ้นนอคั้นโหลดีโลปิดทาได้เอ้อหาជីโกมีมีเฮ้ဆိုရင်တော့ကျွန်တော်ထင်နေတာဟာเนาะတိုင်ပြအတွက်အလွန်အကျိုးရှိတဲ့လောက်ရလို့ထင်ပါတယ်အဲ့တော့ခုနကကျွန်တော်ပြောတယ်အာရမဆိုတာဟာဘယ်မှာသွားကြည့်နိုင်လဲဆိုတော့မျိုးยาဥပဒေနဲ့မျိုးยาပေါ်လစီမှာကြည့်တွေ့ရပါလိမ့်မယ်အဲ့တော့ဒါကဒီ mien နိုင်တဲ့တစ်ချက်ပေါ့เนาะနောက်တစ်ချက်ကတော့ကျွန်တော်တို့2019ခုနှစ်ဇူလိုင်လ26ရက်နေ့မှာ ရနုဗျူမာပြောတဲ့မိငွန်ဒါဟာသိပ်ပြီးတော့ဟိုစိတ်ဝင်စားစရာကောင်းပါတယ်၂၀၁၆เนาะစိုက်မွေးဆယ်ဝင်းကြီးကိုเนาะခန့်စင်အခါတုန်းကเนาะစိုက်ပြူးရီမွေးမြူရီလာရီလုံးငန်းကျွန်တော်တို့ဒီတမဝိုင်းမတွေကိုပေါင်းပြီးတော့ဝင်ကြီးဌာနတစ်ခုတည်းဖွဲ့ခဲ့တာဟာเนาะရွေချက်ကကျွန်တော်တို့ဝင်ကြီးအကြီးအသေးရော့ယုံနေမဟုတ်ဘဲနေเนาะ ကျိလက်နဲ့လေယာကဏဖွမျိုးရေးကိုလုတ်တဲ့အခါမှာပို့ပြီးတော့ထိရောက်အောင်လုံနိုင်ဖို့ဆိုတော့ရွေကျက်နဲ့ဖွဲ့ခဲ့တာလို့ပြောတယ်။ဒါဆိုရင်เนาะတကက်လေယာကဏမှာဖြစ်နေတဲ့ဟာကိုနိုင်ငံတော်အတိုင်းအမင်ကကိုတိုင်းတည်နေပြီဆိုတဲ့သဘော။ကျွန်တော်ဘာဟုရှင်းတတ်တာလဲဆိုရင်သူဟာเนาะပေါ်လစ်တီကယ်ဝေရှိတဲ့နိုင်ငံခေါင်းဆောင်တစ်ယောက်ပါ။ဒါကြောင့်မဟုတ်လို့သူလုတ်ပြီဆိုရင်တော့ဒါဟာမကြာမီအချိန်တွင်းမှာအောင်မြင်မှု ย่าลาเมะลูกจนเราก็ไอ้หลุกาวโจอเนเนี่ยมีมาเลยโอเคเชื้อถึงมาเลยอกูเสียเปลยตัวได้หาก็รอดีเลยกานะกะยังกระเเดะกะจนเราเนี่ยปรึกษาสิงคหมุอมายินะยินสันเนี่ยได้กานะตะคูแต่เจ้ามุโลโควบิผิดแต่คามาที่ใกล้หมุไม่ใช่เราหมอบูยังไม่ตีตาหูลูกเสียอเนเนี่ยถ้าเปลยตัวให้เราจนเราขึ้นมาเลยอโจษะอเนเนี่ยก็กาวโจโหลเปะจนเราเปยโหลยาเปยโหลได้ยาบะได้ก็อะแทจนเราอโซยอเนเนี่ยตู้เย่ซองยะเมะลงงานสินเนี่ย ဖြစ်ပေါ်နေတဲ့အတိုင်းဓာတွေကိုပုံမူပြီးတော့တိရှိလာတယ်ပုံပြီးတော့အလေးထားဆောင်ရွက်လာတာလေးဟာပုံပြီးတော့ကျွန်တော်တို့ဒီကဏ္ဍအတွက်လေယာကဏ္ဍအတွက်ရရှိတဲ့အကျိုးကျေးဇူးလို့စရနေနဲ့ပြောသွားရလို့ကျွန်တော်တောင်းတမိပါတယ်။အဲ့တော့ဒီပေါ်မှာမှလက်ရှိလက်တရော့ကာလာတွေမှာလေယာကဏ္ဍအနေနဲ့ကိုဗစ်အကျိုးဆက်တွေကိုတုံ့ပြန်နိုင်မှုကြော်လွားနိုင်မှုကောင်းချိုးတွေကိုရရှိအောင်ပုံမူဆောင်ရွက်နိုင်မှုအတွေ့စီဇန်ဆောင်ရွက်နေမှုအနေထားလေးတွေရလက်အခြေအနေလေးတွေကိုလက်တရော့ကာလာအတွက်ဖြစ် เอ่อဖြစ်ကြပြီပါခင်ဗျဟုတ်ကဲ့ကိုဗစ်ကိုရင်ဆိုင်ဖို့ဆိုပြီးတော့เนาะ CRB ဆိုပြီးတော့ဒီဟာကိုဗစ်เนาะထိကိုက်မှုတက်တာရေးစီမံချက်ဆိုပြီးလုပ်ပါတယ်အဲဒီမှာကျွန်တော်တို့လေယာဂန္ဓအကိုဘယ်လိုအချက်တွေလုပ်မလဲဆိုပြီးတော့เนาะအချက်ပေါင်း၈ချက်လောက်တို့ပြောထားတာရှိပါတယ်ဥပမာဒီလေသမားတွေကိုစိုက်ပြိုးရေးတေဧကစိုက်တိုင်းစိုက်တိုင်း၅တောင်းတူချိမဲ့တို့နောက်ပြီးတော့ လေသမားတွေတကယ်လို့နေတဲ့မျိုးစဘာတွေဖြစ်စည်းဖို့အတွက်เนาะမျိုးသန့်စိုက်ပျိုးရေးတွေလုပ်မယ်ရို့နောက်ပြီးတော့ဒီအေးမပြောက်ချင်းငွေတွေထုတ်ချေးမယ်ရို့နောက်ပြီးတော့ငားလုံးငန်းကိုဖွံ့ပြိုးအောင်လုပ်မယ်ရို့မွေးမြူရေးကိုဖွံ့ပြိုးအောင်လုပ်မယ်ရို့စတဲ့เนาะနောက်ပြီးတော့ဒီကုဏလူဆွားအေးမြင့်တက်အောင်လုပ်မယ်ဆိုရဲဟာဒီဟာเนาะကျွန်တော်တို့ဒါဒီကိုဗစ်ကာလမှာလုပ်မယ်လို့ဆုံးဖြတ်လိုက်တာပါအတုံးစိတ်တွေလည်းတုံးမယ်လို့ဆုံးဖြတ်လိုက်တာ จนโต้งตัชချက်ก็တော့อยินแท้ก็ลุบโผลุบาเดดาดิโลกโกลงหว่มะฮะดิอะร่อโลกโกลงหว่มะฮะดิอะกูโกบิผิ่ไหล่ตอลุบผิดตวดะหลุเบ้จนอวะบยอจินมาเดอะร่ออะตองจี้อะนีเนบยอเมซูยินเนาะเมียนมาแจงเหว60เนตะมะ6ติบิลิยันตองเมหลุเนาะบยอตวดาชีบาเดอะร่อเอรี่มาจนอวะซินซาดาตะคูชีเดอะร่อจนอรูต้ายปี่กา เนาะอะตงสิทธิ์ดิต้งเกดติหยอกหมู่ดิเนเกดเนเกดရဲ့အတွက်ကြောင်းအဲ့ဒီติหยอกหมู่ดิเนလီလီအနာကတ်เนาะကျွန်တော်တို့မျိုးဆက်တွေရဲ့ကျွေးดံပြီလီလို့ဖြစ်တတ်တယ်အဲ့တော့အဲ့ဒါကြောင့်မဟုတ်လို့ကျွန်တော်ကတော့ဒီနေရာမှာအာဒီအတုံးสิทธิ์ดิကိုဘယ်လောက်เนาะติหยอกအောင်တိုးမလဲဆိုတဲ့หาမှာပို့ပြီးတော့စိတ်ဝင်စားပါတယ်အဲ့တော့ဥပမာတစ်ခုပြောပါမယ် မျိုးတန့်စိုက်စဘာမျိုးတန့်စိုက်ပြူยีကိုဧကတသိန်းလုံးမဲ့ဒါအိုက်ကိုဗစ်မှာပြောထားပါတယ်เนาะ289မျိုးနယ်ကိုကာပါဖြစ်အောင်လုပ်မဲ့လို့ပြောထားတယ်အဲ့ဒီမှာဖိုကောဒီပတ်မန့်ကเนาะစိုက်ပြူยีဦးစီးဌာနပါအဲ့တော့ဒါကျွန်တော်တို့သိရတလို့ဆိုရင်เนาะစိုက်ပြူยีဦးစီးဌာနမှာအဲ့ဒီလောက်เนาะအင်အားရှိပါမလားဒါတော့ကျွန်တော်စိတ်ပူပန်တာလဲဖြစ်နိုင်ပါတယ်တကယ်လဲရှိရှင်ရှိနေပါပို့သို့တော် မျိုးစဘာစိုက်ပြူးရေးဆိုတာကအလွန်လက်ဝင်တဲ့ကိစ္စပါเนาะအလွန်ကိုဟိုလ이버အင်တန်ဆစ်ဖြစ်တဲ့ကိစ္စเนาะအမြဲတမ်းလဲဂယုစိုက်နေရတဲ့ကိစ္စအဲ့ဒီလိုကိစ္စမျိုးကိုเนาะဒီလောက်289မြို့နယ်ကြီးကဘာဖြစ်အောင်လုပ်တာတို့เนาะဧကာတသိန်းကဘာဖြစ်အောင်လုပ်တာတို့ဆိုတာဟာကျွန်တော်ကတော့ဖြင့်เนาะကြစ်ကြစ်လေးလေးနဲ့တကယ်ထိရောက်တဲ့เนาะဟိုစိုက်ပြူးမျိုး ဖြစ်တဲ့လေလို့ထင်ပါတယ်ဒါဟာကျွန်တော်ရဲ့စိတ်ပူပန်မှုတစ်ခုပါပဲเนาะအဲ့တော့လုံးဝကောင်းအောင်လုပ်နိုင်နေဆိုရင်တော့ဒါအကျိုးရှိမှာပို့လीအဲ့တော့ကောင်းအောင်မလုပ်နိုင်မယ်နဲ့ကာဗရေ့ချ်များအောင်မယ်ပြောနေတာမျိုးဆိုရင်တော့ဒါဟာเนาะအားနေချက်ရှိလာလိမ့်မယ်နောက်ပြီးတော့ကျွန်တော်တို့ဟလာမွေးမြူရေးနဲ့เนาะရေလုံငန်းကိစ္စအဲ့ဒါတွေကမြန်မာနိုင်ငံအတွက်တိတ်ကူပူတင်ရှယ်ရှိပါတယ်เนาะပူတင်ရှယ်ရှိတယ်ဒါပေမဲ့အဲ့ဒါတကယ်เนาะအခုဒီမှာအသုံးစိုက်နေတုံးနေ နော်အဲ့ဒီသုံးစိတ်ဒီဘယ်လောက်ထိရောက်တယ်လဲအကုဘယ်လိုအခြေအနေဖြစ်နေသလဲဆိုတာကနော်တိတ်ကူအရေးကြီးမယ်လို့ထင်ပါတယ်နော်ဥပမာနွားမိုးမြူရေးဆိုကြပါစို့နွားမိုးမြူရေးမှာမျိုးကောင်းမျိုးသန့်နော်တားဆက်တဲ့လုံန်းအဲ့ဒါဟာအကုဒီနိုင်ငံညာမျိုးတွေကိုတားဆက်ဖို့အတွက်နော်တီမွေးကူကနေပြီးတာဝန်ယူနေတယ်နော်မျိုးเจ้าတွေကိုလည်းတီမွေးကူကပဲတွန်းတယ်တွန်းပြီးတော့အဲ့ဒါကနေ ဒီတောင်သူလယ်သမားတွေခံစားနေရတဲ့ကိစ္စကတော့တော်တော်ခက်ခက်ခဲခဲပါเนาะဟလာဝိဝေလုပ်ငန်းတမားတွေဟာဥပမာနှမရကောင်ကเนาะတားမွေးပြီးတော့65ရဲ့မှာမြိုင်ပေါ်တယ်မြိုင်ပေါ်တယ်အဲ့ဒီအတော့เนาะခုနမျိုးเจ้าနဲ့သတ်ဆက်တယ်ဒါကခက်ခက်ခဲခဲဆက်ရတာပါเนาะဒီသက်ဆိုင်ရာတိမွေးကုကိုလှမ်းခေါ်เนาะတော်တော်နေမလား तू ကသတ်ဆက်တဲ့သဘောကဟို3ရဲ့မှာเนาะသတ်ဆက်နိုင်ရင်ဆက်မဆက်နိုင်ရင်အဲ့ဒီ สับโลไม่ยัดออกูโซระไอ้ตงเยต้วยลาบกูตดดกูเนาะโฮว่ะจู้สาอะบาดะเอ่อรถหุบีลาบีสับไลด์เดะจ๋งเน่อออนตวายินเปียตนาไม่ชิอูไดเมอะอุกตี้มวยกูกะสับเบยเน่เรเมียวเหรียญมาออนมาออนเน่อต้วจ๋องนอถัด21เยตู้โมโฮเนาะเยต50ถัดซาวอะเดะถัดซาวอะรอไอ้เล่เยต50ออนตวายินไม่สูดีปูปะซันอะรอถัดเบยเนียรอเนาะตะคามเมียวตินตะตองตะตองถัดเบยเนียอะเอ่อ တော့ গা หลาวสะหลูไอ้นี่น่ะมาမျိုးมาออมมูสุอย่างไอ้นี่น่ะมาเหม่งตัวနိုင်เลยเออเล่ตะมาอย่างนี่น่ะตัวไปเออดีหาမျိုးดิหาจนรู้เนาะหละเปาะเบียงเนี่ยมูวาระดิ시หินเนาะปกลิกะ1985ခုနှစ်ตรงอ่ะจนดิโนซานโนมื้นมียูกูตุติเตนาหลุฟุดิไอ้นี่โดงอ่ะดิမျိုးสัดเดหากูดิมื้นหยูยีลุณีเดกูไตสัดနိုင်เดอสินติยောက်ตวร์อะกูไอ้ห่ากูอดาซีดิหลุ နော်နောက်တစ်ချက်ကအဲ့ဒီမျိုးဆက်လိုက်တယ်ကျွန်တော်တို့ကဖရီဂျန်ဆိုပြီးဆက်လိုက်တယ်ထွက်လာတာကမဆိုင်တဲ့ဟာကြီးထွက်လာအဲ့ဒါမျိုးတွေလဲခဏဂျုံနေရတဲ့အတွက်ကြောင့်ဒီလိုပတ်ဆန်သုံးဖို့တဲ့ကိုကျွန်တော်ကတချို့မူဝါဒတွေကိုပြင်ထိုင်ရင်မွေးမကုန်ပဲ ਨੇ နော်အခုငါလေဟာစိုက်ပြွေးကဏ္ဍကိုနော်ခုနမွေးမြူရေးကဏ္ဍကိုပြင်ထိုင်တယ်လို့ကျွန်တော်ကအဲ့ဒီလိုယူဆပါတယ်ဟိုဆရာပြောသွားတဲ့အထက်မှာကျွန်တော်ဒီကိုဗစ်နဲ့ပတ်သက်ပြီးတော့စီစဉ်ဆောင်ရည်မှုတွေမှာ ဝေးကြီးပိုင်းကြာခံသုံးဆွဲပြီးတော့ဆောင်ရရတဲ့ကိစ္စတွေရှိသလိုငူဝါပိုင်းလေးတွေမှာအပြောင်းလဲလှုပ်ယုံနေလည်းပဲအကျိုးကျေးဇူးရရှိနိုင်နေတယ်။အလားတူပဲသူ့ကိုဆောင်တဲ့နေရာမှာသူ့ရဲ့အကျိုးကျေးဇူးနဲ့ရလဒ်တွေကိုချိန်ဆနိုင်မှုအတွက် Monitor and Evaluation ပုံစံမျိုးကိုစောင့်ကြည့်အកယ်ဖြတ်တဲ့အာမျိုးလေးလည်းပဲဒီဇိုင်းဆောင်ရွက်တင်နေလို့ဇေယျပြတော့တယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ပါတယ်။အဲ့တော့ဒါကတော့ကျွန်တော်တို့အနေနဲ့ရင်ဆိုင်ရတဲ့အခါမှာ covid ဘယ်ချိနောက်ဆားခဲ့လဲဆိုတော့ကျွန်တော်တို့သိတယ်။သို့တော့ covid ဘယ်ချိန်မှာဆုံးမလဲဆိုတော့ကျွန်တော်နေကအခုချိန်မှာသိဖို့ခက်ခဲနေတော့မှာပဲ။ဒါကြောင့်မလို့ covid လွန်ကာလလို့ပဲစဉ်းစားသင့်ဖြစ်စေ။သို့မဟုတ် covid နဲ့အတူကြော်ဖြတ်ရမယ်ကျွန်တော်တို့ရှေ့အနာဂတ်မှာအဓိကဖြစ်တော့ကျွန်တော်လက်ရှိကြုံတွေ့ရတော့မယ်2027 2025၅နှစ်တာကာလလောက်မှာဘယ်လိုမျိုးများဖြစ်ပေါ်လာနိုင်လဲဆိုတဲ့အလားအလာလေးကိုလည်းကျွန်တော်တို့သိချင်ပါတယ်။ဒီအလားအလာတွေအတွချူတင်ပြီးတော့ ကျင်းစင်ဆောင်ရတဲ့မူဝါဒပိုင်းနီးပြူရဘိုင်းနဲ့စီမံကိန်းအနေထားလေးတွေကိုလည်းပဲကျွန်တော်သိလို့ပါတယ်ခင်ဗျ။ဟုတ်ကဲ့။ခုနကဆရာပြောသလိုပါပဲ။ကိုဗစ်ကဘယ်တော့ပြီးမလဲမသိ들လို့เนาะ။ကိုဗစ်ကဆက်ပဲနေမှာလားเนาะ။ပြီးပဲပြီးသွားမှာလား။အချိန်ညှိုးဖြစ်တဲ့အတွက်ကြောင့်เนาะ။ကျွန်တော်တို့မြန်မာနိုင်ငံအတွက်ကတော့ဘယ်လိုအချိန်တွေဖြစ်ဖြစ်เนาะဒီလေယာခန္ဓာကအရင်တည်းကခုနကကျွန်တော်ဖြိတ်ဆုံးမှာပြော들လို့ပြဿနာဘောင်းဆုံးရှိနေပြီ။အဲ့ဒီ หากูเปลี่ยนกูเปลี่ยนရတော့မှာเนาะบารีษเปลี่ยนမလဲဒါก็အရေးကြီးမယ်လို့ထင်ပါတယ်အဲ့တော့အလွယ်ကူပြောပါယဉ်ပြဿနာတစ်ခုเนาะစစ်စစ်ပါဆန်စစ်ပါဟောဒီပြဿနာတော့ဖြစ်နေပြီဟုတ်တယ်အဲ့ဒါကိုဘယ်လိုပြုပြင်မလဲအဲ့တော့အဲ့ဒီလို့ပြင်နိုင်มั้ยဆိုရင်ကျွန်တော်တို့မှာဒီကောင်းတဲ့အကြံအစည်ညှာမှာပါအဲ့တော့ဥပမာလေးတစ်ခုပြောပါမယ်လဲကွာလီတီကျတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ ကျွန်တော်တို့မြေကြီးတွေဟာเนาะအည်သွေးတွေညံ့လာတယ်เนาะပါဝင်တဲ့ဟိုလာဟိုဒရက်ပေါင်းတွေညံ့လာတယ်အဲ့ဒါကြောက်မလို့ပြုတ်ပြေမှုလူတယ်ဆိုတာเนาะလူတိုင်းသိတယ်ဒါပေမဲ့မပြုတ်ပြေနိုင်ဘူးเนาะအဲ့တော့ကျွန်တော်ကိုယ်တိုင်ကျွန်တော်ကမြေဘဲစိုက်တယ်အဲ့တော့အရင်အရင်နှစ်တွေကမြေဘဲစိုက်တယ်မြေဘဲတအီကကို5တင်းနဲ့10နေကြားပဲထွက်တယ်เนาะအဲ့ဒါနှစ်နှစ်သုံးနှစ်ကြာပြီ ငါ့ကိုကျတော့နော်အခွင့်အရေးတစ်ခုရလို့ကျွန်တော်နိုင်ငံတကာသွားပြီးတော့လိလာပစ်တယ်ကျွန်တော်သူတို့မိငူကိုကျွန်တော်ကြည့်လာတယ်ဟာငါ့မိငူနဲ့တော့ဆိုင်လို့မရဘူးဒီလိုပြင်းတော့ရနိုင်တယ်အဲ့တော့ကျွန်တော်ပြင်းတယ်တအီကကိုပထမနှစ်ကျွန်တော်ပြင်းလိုက်တာတသိန်းခွဲလောက်ကုန်သွားတယ်အဲ့ဒီနှစ်မှာခုန59.30ထွက်หนีတဲ့ညီဘဲဟာတင်း40ဒီတေကကိုထွက်လာတယ်နောက်တစ်နှစ်ကျွန်တော်ထပ်ပြီးတော့ပြုတ်ပြင်းတယ် เตกาอ23หลอกตรงอะเลยเพราะฉะนั้นตะแกโกล่ะซารูมองเปียนเตล่ะเลยจนเตกาอ180หลอกที่เปลี่ยนถั่วเลยสรุปจนอนีเน่เปลวว่าหยังเนาะดีปะสันกูดีอะยิหนี้กูแลตะมาตะอุจินนี่อ่ะรอไม่ไสไหนกูอะโซยอนีเน่เบลูเลุบไปหยังเนาะผิดมะเลยเนาะเบลูชิงวยမျိုးไปหยังผิดมะเลยถ้าเปลี่ยนพี่รอสั่นไหนเนาะตูหลาอโจผิดลาได้เฉยๆมาเปลี่ยนสั่นไหนได้ห่าမျိုး ကကကျွန်တော်အလွယ်ဆုံးလေးပြောတာပါအဲ့တော့အဲ့ဓာမျိုးကိုကျွန်တော်တို့တစ်ခုချင်းစီကိုဆန်းစစ်ပြီးတော့ပြဿနာတစ်ခုချင်းစီကိုဆန်းစစ်ပြီးတော့လုံးနိုင်မယ်ဆိုရင်မအောင်မြင်စရာအကြောင်းမရှိပါဘူးနောက်တစ်ခုကတော့ကျွန်တော်တို့ဒီပို့ကုံ Twin กုံมูวาระเนี่ยប៉တ်သက်ပါတယ်ပို့ကုံ Twin กုံมูวาระဟာเนาะကျွန်တော်တို့အတိုင်းပြီမှာကခက်လွယ်လွယ်ပဲစဉ်းစားသလားတော့ကျွန်တော်မသိပါဘူးဥပမာတစ်ခုပြောပါမယ် နော po, ja o, ်စိုက်ပျိုးရေးကဏ္ဍကိုမတိခိုက်တဲ့ပို့ကုန်တွင်းကုန်မူဝါဒမျိုးဖြစ်တဲ့လေလို့ကျွန်တော်ကတော့မြင်ပါတယ်။အရင်နှစ်တည်းကနော်ကျွန်တော်တို့ဓကြအကို re-export ဆုံးဖြတ်လိုက်ပါတယ်။ဓကြအကို re-export လုပ်လိုက်တဲ့အတွေ့အကြောင်နော်ကျွန်တော်တို့ဖိလစ်ပီးနိုနော်ဟိုထိုင်းနိုဗီယန်နိုမှာနော်သူတို့ကပြည်တွင်းထုတ်လို့ပြည်တွင်းစားသုံးမှုတွေပို့ရက်ထုတ်လို့မှုရှိနေတယ်။အဲ့ဒါမှသူတို့က export လုပ်နိုင်အောင်လို့နော် export လုပ်တိုင်းလုတ်တိုင်း subsidy ပေးပါတယ်။ အဲ့တော ज ज ့ကျွန်တော်ဘမအချိန်တွယ်နဲ့ပဲပြောပါမယ်အဲ့တော့ဈေးကားတစ်ဘိတ်သားကိုသူတို့စီမားเนาะ1500လောက်ပောက်ပါတယ်အဲ့ဒါကိုသူက export လုပ်ရင်900 subsidy ပေးပါတယ်ပေးတဲ့အတွက်ကြောင့်သူကပြဿနာဘာပေါ်လာလဲဆိုတော့ကျွန်တော်တို့တိုင်းပြည်တဲ့ကိုအဲ့ဒီဈေးတွေ1000ဈေးလောက်နဲ့ဝင်လာတယ်ဝင်လာပြီးတော့ကျွန်တော်တို့ပြည်တွင်းမှာထုတ်လုပ်တဲ့ဈေးက1300လောက်ဈာနေတယ်နောက်ပြီးတော့နိုင်ငံတကာမှာ re-export လို့ဆိုရင်ဒီပဲဟလာ ငင်ပို့တဲ့နိုင်ငံကနေဟိုဘက်ကိုဟိုတင်သွင်းတဲ့နိုင်ငံအနေတင်ပို့တဲ့နိုင်ငံအထိတန်းပြီးတော့သွားတာကျွန်တော်တို့ဟာအဲ့လိုမဟုတ်ဘူးပြည်တွင်းကကိုယ်တောင်ထဲมาလာချတယ်အဲ့တော့အဲ့လိုဖြစ်လိုက်တဲ့အခါကျတော့ကျွန်တော်တို့ဈေးွက်ထဲကိုဒီသကြားတစ်ထောင်ဈေးတွေနဲ့ရောက်လာတယ်အဲ့တော့ကျွန်တော်တို့စံတောင်သူတွေဒုက္ခရောက်တယ်เนาะစံဆက်တွေဒုက္ခရောက်တယ်အဲ့ဒါဟာเนาะကျွန်တော်တို့ဒီဟိုလာ export import policy ကိုเนาะချတဲ့အခါမှာတိတ်ကိုအရေးကြီးပါတယ်နောက်အခုစားအုံးစီကိစ္စ ซาวซีอ่ะตึกกูอันเดียร์จี้บาเลยเนาะเออแล้วเปล่าเจนน่ะกซาวซีอกตื้นฤทธิ์ประมาณนี้เนาะดอลลาร์3900บูရှိပါတယ်ဒါ689မှာအဲ့တော့အဲ့ဒီประมาณอายุကိုကျွန်တော်တို့ตื้นနေရတာဖြစ်အတွက်အတွက်จองเนาะကျွန်တော်တို့ခုน่ะဟာสีรွယ်ธีนานทุบลุเตะလူ ડી มาလဲအများကြီးနေတာပါတယ်เนาะสีแซดีมาလဲနေတာပါတယ်နောက်တစ်ခါဟာလာ ဆယ်ယူဘွင်မူီလောက်တဲ့လူတွေမှာလည်းနင့်တာပါတယ်တန်းစီပြီးနင့်တာပါဟုတ်ကဲ့ဆရာဟောခုကျွန်တော်ဆရာအခုပြောတဲ့အပေါ်မှာကျွန်တော်တို့အကြမ်းမြင့်ပြန်ပြီးသုံးသပ်ကြည့်ရရင်လေယာကဏအတွယ်ကျွန်တော်ဆောင်းရွက်တဲ့နေရာမှာတိုးတက်ဖွံ့ဖြိုးတဲ့နေရာမှာလက်တရောအချင်းတွေကိုတုံ့ပြန်မှုဒါမကပဲねရေရှည်ဖြစ်နိုင်တဲ့အကျိုးဆက်တွေကိုပါစဉ်းစားပြီးတော့ပြင်ဆင်သင့်တယ်ဒီလိုမျိုးလေယာကဏကိုဆောင်းရွက်တဲ့မူအားတွေချမှတ်တဲ့နေရာမှာလေယာကဏတစ်ခုတည်းကိုမကြည့်ဘဲねဥမာဤပညာနဲ့ပတ်သက်တဲ့ဃနာတွေပြလို့ရှိရင်သူ့ရဲ့ พ่อกုံนี่พอมาเสร็จแล้วซ้อมเยอะอ่ะแม้ปกติทวินบุญกานดารินอกดีกว่าพอมาเส้นแตกปุบเปลี่ยนตัวได้สัตว์มุรุโรงงานเนี่ยผ่นภพโบก็บาตะเสร็จๆแท้แท้ทวินซึ้งซ้าไปแล้วหมูว่าได้ช้ําหมดหลุเลยโหลเสียเนี่ยอาจารย์ปุเลยโหลจนอยู่ซ้ํามีบาเลยครับอ่ะนี่แหละโหเสียเนี่ยนิกงชกเนี่ยพอเลยไม่รู้มะถัดไปแล้วซื้อนิว cia สิบาเลยโอเคเปียเออโหอลวยตะกูပြောว่าเห็นเนาะจนรู้ต้ายปีเนี่ยเนาะจี้เลเดต้ามาหนีได้60ยากายหนุงอ่ะเล่แม่ยาแม่ดีบา နောက်တစ်ခါတောင်သူလယ်သမားတွေရဲ့85%နိုင်နှုန်းကလယ်လုပ်ငန်းလယ်သမားကြီးတွေပါအဲ့တော့ဒီအုပ်စု2ဆုနော်အုပ်စု2ဆုကလူအင်အားလည်းအများဆုံးပြောရရင်တော့တိုင်းပြည်မှာနော်ဗုဒ္ဓီလုံနိုင်တဲ့နော်ဥည်ရေကလည်းသူတို့အများဆုံးအဲ့တော့သူတို့အကျိုးကိုကျွန်တော်တို့လာမဲ့အစိုးရတိုင်းကကြည့်သင့်ပြီနော်အဲ့တော့ကြည့်တဲ့အခါမှာဒီအုပ်စု2ဆုကိုနော်ပြုပြင်လိုက်ခြင်းအဖြစ် မျိုးပြရဲ့စည်းရုံးမှုเนาะလျှော့ချရေးเนาะမြန်မာနိုင်ငံတိုင်းနိုင်ငံလုံးရဲ့စည်းရုံးမှုလျှော့ချရေးပေါ့ထိထိရောက်ရောက်လုပ်နိုင်၄လိမ့်မယ်လို့ကျွန်တော်ကတော့အဲ့ဒီလို့တုံ့သက်ပါတယ်ဟုတ်ကဲ့ခင်ဗျဆရာအခုပြေချသွားတဲ့ညံမှာအသေးစိတ်လည်းပဲပြေချသွားတယ်လို့ပြည့်ပြည့်စုံစုံလည်းရှူအောင်ဘောင်းဆောင်နေတင်ပြဆိုတာတွေ့ရပါတယ်အဲ့အတွက်လည်းပဲဆရာ့ကိုအထူးကျေးဇူးတင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်